ပြည်တော်ကနေအနောက်မြောက်ဘက်မိုင်းနစ်ဆယ်ခန့်အကွာကိုပဟိုပြူပြီးအင်အားရစ်တာစ်ကလေးတသမာငါအစဉ်ရှိတဲ့အင်အားအနည်းငယ်ရှိတဲ့မြင်းကလေးတစ်ခုဩဂတ်စ်လ၁၈ရက်နေ့မနက်အစောပိုင်းကလှုပ်ရှားသွားခဲ့တယ်လို့မိုးလီဝတ္တနဲ့ဇလဗီရညွှန်ကြားမှုဦးစီးဌာနကထုတ်ပြန်ခဲ့ပါတယ်။ အဆိုပါထုတ်ပြန်ချက်မှာ2020ခုနှစ်ဩဂတ်လ၁၈ရက်နေ့မြန်မာစံတော်ချိန်9:20မိနစ်ဆက်ဆက်ကန်အချိန်မှာမန္တလေးမြင်းကလေးစခန်းမှာတောင်အနောက်တောင်ဘက်136မိုင်ခန့်ကွာဝေးတဲ့မြန်မာနိုင်ငံပြည်တွင်နေပြည်တော်မှအနောက်မြောက်ဘက်-10ခန့်အကွာကိုပဟိုပြူပြီးအင်အားရစ်တာစ်ကလေးတသမာ5အဆင့်ရှိတဲ့အင်အားအနည်းငယ်ရှိတဲ့မြင်းကလေးတစ်ခုလှုပ်ရှားသွားတယ်လို့ပါရှိခဲ့ပါတယ်။လှုပ်ရှားသွားတဲ့မြင်
ယ်။ဟောပေါ့ဒီ device phone ပဲလေ။ဒီပုံမှာဟောတုတ်တဲ့ခါလဲ။ Okay ။ဟောဒီတော့တိတိတွေပါ။အဲအနေငယ်သူတွေအတွက်ကြောင့်လို့ဒီငွေနဲ့ဆက်ဆက်ပြီးတော့တုတ်တဲ့ခါတော့မရှိပါဘူးနော်။ Device ပြည့်ပုံမှာမရှိညာတော့လေ။နော်။ကြီးတွေလုတ်ပြီးမှဟောနောက်ဆက်တဲ့ငွေနဲ့လုတ်ပါလေ။ဥသာတော့ငွေအဲအင်းအနေငယ်ဆိုတဲ့အတွက်ကြောင့်ပေါ့။လုံးပြီးတော့တော့နောက်ဆက်တဲ့ငလင်းတော့မရှိပါဘူး။ဟိုငလင်းဆိုတဲ့ဥစားတော့ပြောဖို့တော့နည်းနည်းခက်တော့နော်။ဥရင်ဒီနဲ့ဟိုငလင်းဆိုတာယူတင်ဆမ်းလို့မရအောင်ပြီ။အခုလှူရှားခဲ့တဲ့ငလင်းအပါအဝင်အခုနှစ်အတွင်းမြန်မာနိုင်ငံပြည်ရင်းကိုဗဟိုပြုပြီးလှူရှားခဲ့တဲ့ငလင်းအကြိမ်ပေါင်း20ကျော်ခဲ့ပြီဖြစ်ပြီးအများစုကလည်းအင်အားအနည်းငယ်ရှိတဲ့ငလင်းတွေဖြစ်ပါတယ်။မကြသေးမီအချိန်ကလည်းရန်ကုန်မြို့ကိုဗဟိုပြုပြီးအင်အားရစ်တာစကေး၄အဆင့်ရှိတဲ့ငလင်းတစ်ခုလှုပ်ခတ်ခဲ့တာဖြစ်ပါတယ်။